จำเอาหนีทางสาวดาวยงในลงล็อบบี้เทนละที่เธอปูจำมาสิเดนีลันสิเดลีลงล็อบบี้ได้ขวานในกูกันสวารีด้วยไฟดามินซีเน่ไฟดามินบีอุสุโชจ้าฟองสับปังเวลูนี่ยาจ่ายตัวปูจำมาสิเดอันนั้นฟงซีเจ้ากูนั่งดีตาจีตายนายยี่อาวันจีนี่ยาหน้านี่ยาพี่เดกินยังไงจะขายด้วยกูจะเล่าสตอูที่วันยังเชื่อมาพี่บีเนี่ยเมื่อจีนั่งเงินตัวมาได้ป่าวเวลาแล้วเจ้าเชื่อมาหูหับเจ้าท่านเอาหูสีนี่มาเลย ฉันก็มาไม่เป็นคนสิเลยกินยังไงนะจะเต้นเสียงต้องทองจอเน่จะขายยังไงนะคนเราต้องโตหน่อยสิเนี่ยบ้าเกี่ยงยังไงนะยี่อาวันจีนี่อาด้วยนั่งยังไงปัดเด็กคนนั้นคู่กับคู่จะเล่าเนี่ยวันจันทร์มุสีนี่พี่ทับีฉันขายยังไงยี่อาวันจีนี่อาด้วยวันจันทร์ไม่คู่จะเล่าเราชาวอุชินี่มาเลยนั่นเราสั่งอ่ะช่วยด้วยจุกเอาไว้มาอันนี้คู่จะอยู่วิวยาวเชียงเบงกันนั่นยังสิเกเรกินยังไงนะยี่อาวันจีโนบันเต็นสามยูกันหรอแล้วแม่ท่านท่านเสียจุกเอาไว้มาวิวยา
ก็ยังมีตัวมีผู้มีตัวได้เพราะมาป่าวเองก็ยังมีตัวมีเยอะคลิปต่างๆเยอะกว่าสาวเองแค่ตัวเล็กๆไปเลยเอ๊ะจะมาทำอะไรเปลี่ยนไปเกาหลีหรือยูซาบะเลยเปลี่ยนไปเกาหลีบ่เนาะแต่ละส่วนเราเอาสาวบ่จะทำยังไงฮะก็ยังเอาสาวบ่ยี่ยันเนี่ยเป็นตัวพี่อ๋อแต่ไม่ใช่แค่ลูกยี่พี่เด็กแต่แกเลยเสียหน้าชีเลยเออเราอยู่ตาตาเว้ยจะมาเรื่องเช่นจะมาเรื่องเกี่ยนเนี่ยแต่อายุตาเลยเลยจะมาเรื่องอยู่ตาตา ชิมเปียงใช่ไหมเอ้ยอยู่ตามู่น้องจูซามู่บอกมามู่ที่บล็อกเกอร์เนี่ยยุ่งเฉยว่าเราอย่างงูได้มาเชียร์เกอร์เนี่ยคุยแบบเชื่อไปเนาะแล้วล่าสุดเนี่ยที่ก็ชิมเปียงไม่พิจารณาในตัวก็ร้องทั้งว่ากูจะยุ่งกับเวนัยยามาดูอุซานเนี่ยยิ่งอยู่ตัวใจนั้นลืมเรื่องดิมกรุสีปาริกันน้องน่าพิจารณาไปเลยตัวฮัลลูกูยังจะจะลุชาดูอุปเชวีเกอร์เนี่ยตั้งไว้มาเลยเนี่ยไม่จีเรนนั่งไงแต่มาดูอุปเชื่อเราจะช่วยกับเวมาเจ๊งเนี่ย
ba tu ru dia tu ba tu oh di ya tu ru yue mae tu ru ya ko se le tu ba tu yue ma ba ba so anyu ma bdu anyu tu o de pyo ko ma shi bu lou saung je po tu ba tu saung pya so ba le mae ni tu mae ma le tu ru na u sa long ga ro ki ye lu myo de ye dan lu nyin mya ye sta pe nei shin je mu hnit tin ye de ko u sa pe lou saung mae lo pyo so tha tu ri le phit ba de ထက်နေရာတစ်ခုဖြစ်တဲ့ရခိုင်တိုင်းသားရဲဝင်းကြီးနေရာမှာလဲထင်ရှားသူတွေဝင်ရောက်ရှင်ပြိုင်ဖို့စီးပေးထားကြတာကိုတွေ့ရပါတယ်လက်ရှိရခိုင်တိုင်းသားရဲဝင်းကြီးဖြစ်တဲ့ဦးစိုးအိမ်မောင်ကတော့ရန်ကုန်မှာမပြိုင်တော့ပဲအေရီတိုင်းဒေသကြီးမှာတွားရောက်ရှင်ပြိုင်မှာပါဒီနေ့ရခိုင်တိုင်းသားရဲဝင်းကြီးနေရာကိုနမကြီးနိုင်ငံရေးသမားတဦးဖြစ်တဲ့ဒေါ်ထုမေရခိုင်မျိုးသားကွန်ရက်ဥက္ကဋ
ဖြစ်ပါတယ်။ရန်ကုန်လူထုရန်ကုန်လူထုရခိုင်လူထုနဲ့ထိတွေ့ဆက်ဆက်မှုလောက်လာတာကျွန်တော်ဟာချင်းနဲ့ကြော်ကြားခဲ့ပြီ။အဲကျွန်တော်တို့မှာပိတ်ဆက်မှုတမိုင်းလည်းရှိတယ်ဖြတ်တန်းမှုလည်းရှိတယ်ဖြတ်တန်းမှုလည်းရှိတယ်ဒီအတွက်ကြောင့်ပြည်သူတွေရဲ့ယုံကြည်မှုနဲ့ထိတွေ့မှုမြေပြင်မှာလည်းကျွန်တော်တို့အားသာချက်တွေရှိနေတယ်ဒီပုံမှာတော့ကျွန်တော်တို့ကတော့ရာခိုင်နှုန်းပြည့်ယုံကြည်မှုရှိတယ်လက်ရှိမြို့သားလွှတ်တော်မှာအဆိုအများဆုံးတင်သွင်းပြီးအမျိုးသမီးတူလည်းဖြစ်တာကြောင့်ဒေါက်ထုမေကိုနိုင်ငံလောကထဲမှာလူသိများပါတယ်စေဘိနဲ့ခံရတဲ့ရခိုင်ပြည်သူတွေဘက်ကရက်တည်ပြီးလွှတ်တော်မှာထိရောက်တဲ့မေကွန်းတွေအဆိုတွေကြောင့်အဆိုဘက်ကသူ့ရဲ့မေကွန်းတွေကိုဖြစ်ဆိုရခတဲ့အနေအထားတွေရှိနေခဲ့ပါတယ်ဒါပေမဲ့ဒေါက်ထုမေဟာရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီ ALD နဲ့လာမယ့်ရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်ခြင်းပေမဲ့ရခိုင်မျိုးသားပါတီ ANP ကနှုတ်ထွက်ခွင့်မပြုခဲ့တာကြောင့်ပါတီကိုယ်စားပြုခွင့်မရဘဲတသိပုဂ္ဂလအမတ်အနေနဲ့ရခိုင်ကရခိုင်တိုင်းဒေသကြီးရဲ့ဝင်ကြီးနေရာကိုဝင်ရောက်ရှင်ပြိုင်ရတာပါဒီနိုင်ငံရေးသမားတွေနိုင်ငံရေးစိတ်ဆန္ဒရှိလို့ရှိရင်ဘယ်နေရာမှမဆိုပြည်သူလူထုအတွက်ဆောင်ရွက်ပေးဖို့ရနေပြီးတော့အခက်အခဲမရှိနိုင်ဘူးဒါကြောင့်မလို့ကျွန်မအနေနဲ့ကတော့ဒီခုလိုမျိုးရှိတဲ့နေရာမှာကိုစားပြုတ်ခွင့်ရတဲ့နေရာတိုင်းဒီအဲကျမတို့နေပြီးတော့ဒီပြည်သူတွေလိုအပ်တဲ့ကိစ္စအဝဝတွေကိုလို့ဆောင်ရွက်ပေးရမယ်ရတဲ့နေရာလို့ကျမနေနေတော့ယုံကြည်ရဲ့ရှင့်တိုင်းဒေသကြီးနဲ့ပြည်နယ်အတွင်းမှာနေထိုင်တဲ့တိုင်းသားလူမျိုးတစ်မျိုးဟာနိုင်ငံလူကြီးရဲ့တုံ့ညတ်တဲ့သမတ်တိကျကန်လို့ရှိနေရင်အဲ့ဒီတိုင်းဒေသကြီးနဲ့ပြည်နယ်အတွင်းမှာတိုင်းသားရဲ့ဝင်ကြီးနေရာတနေရာရွေးကောက်တင်ရောက်နိုင်တယ်လို့အခြေခံဥပဒေမှာပြဋ္ဌာန်းထားပါတယ်ဒီလိုမျိုးရွေးကောက်ပွဲကော်မရှင်ကတော့တနင်္ဂနွေလုံးမှာတိုင်းဒေသကြီးရဲ့ဝင်ကြီး29နေရာသတ်မှတ်ထားပါတယ်ခင်ဗျာ